မင်္ဂလာပါရှင်ဘုရားသခင်နေနေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုခွန်အားဖြစ်စေသောဝိညာဉ်အဟာရအစီအစဉ်မှကြိုဆိုပါရရှင်ဒီဇင်ဘာလ23ရက်နေ့မွေးနေ့ဆိုတဲ့ကောင်းစဉ်နဲ့နှုတ်ကပတ်တော်ကိုတူတကွဆင်ခြင်ကြပါစို့ပေးပို့ဖူးကြတဲ့မွေးနေ့ကအမျိုးမျိုးတွေထဲမှာယေရှုရဲ့မွေးနေ့ကကအများဆုံးဖြစ်ပြီးတော့အဲ့ဒီခရစ်စမတ်ကဝယ်ယူဖို့အတွက်နှစ်စဉ်နှစ်တိုင်းအမေရိကန်ဒေါ်လာတန်းနဲ့ချီပြီးအသုံးပြုကြပါတယ်ပထမအဦးဆုံးခရစ်စမတ်ကကို1844ခုနှစ်မှာဗြိတိသျှစစ်ဗိုလ်တဦးဖြစ်တဲ့ဒော့ပ်ဆန်ကပေးပို့ခဲ့တယ်လို့မှတ်တမ်းရှိခဲ့ပါတယ်အဲ့ဒီလိုပေးပို့နိုင်တာကိုသိရှိကြပြီးတဲ့နောက်မှာဆာဟန်ရီကိုနဲ့J.C. Horsley တို့က Christmas card ထုတ်ဝေတာကို1846ခုနှစ်မှာစီးပွားဖြင့်လှုပ်ဆောင်ခဲ့ကြပါတယ်ပထမအဆုံးထုတ်ဝေတဲ့ Christmas card ပေါ်မှာသူငယ်တော်နွားစခွဲကျဲစတဲ့အရာတွေမပါဘဲနဲ့လူတချို့အရက်တောက်တဲ့ပုံတွေသာပါရှိပါတယ်အဲ့ဒီကနေမှနောက်25နှစ်လောက်ကြာလာတဲ့အခါကျမှသာChristmas card ပို့ပေးခြင်းကိုလူတွေကစိတ်ဝင်စားလာခဲ့ကြပါတယ်။ကဘာပေါ်မှာနေ့စဉ်မွေးနေ့ပွဲရှိပါတယ်။အဲ့ဒီပွဲတွေကိုကြည့်ရင်မွေးနေ့ရှင်ကိုယ်တိုင်ဒါမှမဟုတ်တခြားသူတယောက်ယောက်ကမွေးနေ့ရှင်အတွက်ကျင်းပပေးခြင်းပဲဖြစ်ပါတယ်။အဲ့ဒီပွဲတွေမှာမွေးနေ့ကမွေးနေ့ကိတ်နဲ့မွေးနေ့လက်ဆောင်အမျိုးမျိုးပေးရကြတဲ့အတွက်ကြောင့်မလို့အဲ့ဒီလုပ်ငန်းရှင်တွေဟာချမ်းသာတထက်ချမ်းသာလာကြပါတယ်။ဒါပေမဲ့လို့ကွယ်လွန်ပြီးတဲ့သူအတွက်မွေးနေ့ပွဲကျင်းပပေးခြင်းကိုတော့မကြားရပါဘူး။ရှိခဲ့လို့ရှိရင်လည်းတမှုထူးခြားလွန်းလို့သာဖြစ်ပါလိမ့်မယ်။မာတင်လူသာကင်းရဲ့မွေးနေ့က January 15ရက်ဖြစ်ပြီးတော့အဲ့ဒီရက်ကိုအရေးပါတဲ့နေ့အဖြစ်သတ်မှတ်ကြပေမဲ့လည်းမွေးနေ့ပွဲကျင်းပပေးတယ်ဆိုတာမကြားရဘူးပါဘူး။အများအားဖြင့်တော့ကွယ်လွန်တဲ့နေ့ဥပမာအာဇာနည်နေ့ကိုပဲကျင်းပလေးရှိပြီးတော့ကွယ်လွန်ပြီးတဲ့သူရဲ့မွေးနေ့ကိုတော့ကျင်းပလေးမရှိကြပါဘူး။ဒါပေမဲ့လေယေရှုခရစ်တော်ရဲ့မွေးနေ့ကိုကြတော့နှစ်စဉ်နှစ်တိုင်းကျင်းပကြပါတယ်။ Christmas ပွဲတော်ဆိုတာယေရှုမွေးဖွားတဲ့နေ့ရောက်လာမဲ့နေ့ကိုယဉ်ခုန်စွာနဲ့စောင့်မျှော်ကြပြီးတော့ Christmas စချင်းကောင်းတွေChristmas card လလလေးတွေနောက်စာကောင်တောက်ဖွဲရာတွေအဝတ်အစားလလလေးတွေစသဖြင့်ဝတ်ဆင်ပြီးတော့ကြိုဆိုလေးရှိကြပါတယ်။ဘာကြောင့်အဲ့လိုလုပ်ကြတာလဲ။တခြားအကြောင်းကြောင့်မဟုတ်ပဲနဲ့ယေရှုဟာသေခြင်းကိုအောင်မြင်ပြီးတဲ့နောက်မှာသုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ကောင်းကင်ဘုံကိုပြန်ကြွသွားပြီးဘုရားသခင်ရဲ့လက်ရာဘက်မှာထိုင်နေပြီးတော့ယုံကြည်သူတွေအတွက်နေ့စဉ်ဆုတောင်းပေးနေပါတယ်။မနေ့ယနေ့နောင်ကာလအထိပြောင်းလဲခြင်းမရှိတဲ့ဘုရားဖြစ်တဲ့အကြောင်းကိုဟေဘရဲခန်းကြီး7အငယ်10မှာဖော်ပြထားပါတယ်။ဒါကြောင့်မလို့ယေရှုရဲ့မွေးနေ့ခရစ်စမတ်နေ့ကိုပျော်ရွှင်ဝမ်းမြောက်စွာနဲ့ကျင်းပကြခြင်းပဲဖြစ်တဲ့ဆိုတဲ့အကြောင်းကိုအတူတကွဆင်ခြင်ဖို့ပဲဖြစ်ပါတယ်။ကြာနာဆင်ခြင်ခဲ့သူအားလုံးပေါ်ဖျားသခင်အသစ်တပံကောင်းကြီးပေးပါစေ။အာမင်။ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်နှိုးဆော်အပ်ပါသည်။